မင် right. ္ဂလာပါခင်ဗျာလွတ်လပ်တဲ့အာရှသား RF ရဲ့ညနေခင်းသတင်းတွေကိုဆက်ပြီးတော့ထုတ်လွှင့်ပေးပါရますခင်ဗျာရခိုင်ပြည်နယ်မင်းပြမြို့နယ်ပန်းမြောင်ကျေးရွာအနီမှာအစိုးရတပ်မတော်နဲ့ရခိုင်တပ်တော် AA တို့မနှစ်ညနေပိုင်းကနေဒီကနေ့မနက်ပိုင်းအထည်တိုက်ပွဲတွေဖြစ်ပွားနေတယ်လို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီဗိုလ်မှူးကြီးဝင်းစောကပြောပါတယ်ပန်းမြောင်ရွာအနီကတောင်ကုန်းမှာရှိတဲ့တပ်မတော်လက်နက်ကြီးစခန်းကို AA ကလက်နက်ကြီးတွေနဲ့အဝေးကနေပြစ်နေတယ်လို့ဆိုပါတယ် အေးပြန်ကြိုက်တော်ဝင်ခန့်ခိုင်တုခကလည်းတက်မတော်ရဲ့အဲ့ဒီစကံကိုသူတို့ဝင်ရောက်တိုက်ခိုက်တယ်လို့အတ္တိပြုပြောဆိုပါတယ်အလားတူပဲကြောက်တော်မျိုးနယ်တာစီနယ်ရွှေပြည်ကြီးရွာအစီဘက်မှာဒီနေ့မဏ္ဍပ်ပိုင်းကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေတာခဏီကပြောပါတယ်ဘူတိတော်မျိုးနယ်စီတောင်ကြီးရွာမှာလည်းမဏ္ဍပ်ပိုင်းကတက်မတော်စစ်ကြောင်းတစ်ခုရွာထဲကိုဝင်ရောက်ခဲ့ပြီးတော့ရွာသားတွေနှီးဆက်ရချေးရတွေကိုထွက်ပြီးတိုင်းရှောင်နေကြရတယ်လို့သိရပါတယ် အဂူယာပိုင်းအတွင်းတိုက်ပွဲတွေအချိန်မြင့်တက်လာတဲ့အတော့ဘူတိတောင်တပြေးစိတ်ကြေးရွာနယ်အနီးပတ်ဝန်းကျင်ကြေးရွာကဒေသခံ300ကျော်လောက်ရေတိတ်တောင်မြုပ်နယ်အောက်ဖိုကြေးရွာကိုထွက်ပြေးနေကြရတယ်လို့သိရပါပါတယ်ခင်ဗျာဘူတိတောင်မြုပ်နယ်မှာရဲနဲ့တပ်မတော်သားတချို့ကိုအေးအေးအဖွဲကဖမ်းဆီးခေါ်ဆောင်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရွှေနတ္တိရေရင်လိုင်းတာဝန်ခံအပါဝင်ဝန်ထမ်း10ဦးကိုနေချားဆောင်ရဲတပ်ဖွဲ့ကဖမ်းဆီးစစ်ဆေးနေတယ်လို့သိရပါတယ် အောက်တိုဘာလ26ရက်နေ့ကတပ်မတော်သားရဲနဲ့တခြားဝန်ထမ်း90ချုံလိုက်ပါလာတဲ့ရေရင်ကိုအေးအေးအဖွဲကမေယူမြင့်ထင်မှရပ်တန့်ခံခဲ့တဲ့ကိစ္စအတော့စစ်စိနေတယ်လို့ဘူတိတောင်မျိုးနယ်လွှတ်တော်ကိုစလေဦးထွန်းအောင်သိငါပြောပါတယ်။ဖမ်းဆီးခံရတဲ့ရေရင်လောက်သားတွေကိုဘူတိတောင်မျိုးနယ်တရားရုံးမှာဒီကနေ့ယမန်ယူဖို့ရုံးထုတ်ခဲ့တယ်လို့ NLD Party ဘူတိတောင်ဥက္ကဌဦးရဲထင်ငါပြောပါတယ်။ရေရင်ラインတာဝန်ခံတဲ့ဝန်ထမ်း5ဦးကိုဘူတိတောင်မျိုးမှစကမ်းမှာတုံညချစစ်ဆေးပြီးဖြစ်ပေမဲ့ အမင်လးနေကြားစောက်စခမ်းမှာဆက်လက်ဆစ်ဆေးဖို့၆ရက်ယမန်ယူခဲ့တာလို့သိရပါတယ်။ဒီဝန်နန်းတွေကိုတက်နရနဲ့ဖန်ထားတာဖြစ်ပြီးတော့လောလောဆယ်ပုံမှအမျိုးစာတတ်ထားတာမရှိသေးဘူးလို့လည်းသိရပါတယ်ခင်ဗျာ။ရက်ခိုင်ကိုကံတအန်းဒေတာတွေမှာတတ်မတော်ကပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်နေတာဟာတွဲဆောင်တွင်ွေပွဲတွေကိုနောက်ပြန်ဆုတ်စေတဲ့အပြင်ရပီးသားယုံကြည်မှုတွေကိုပါထိခိုက်စေနိုင်တဲ့အတော့ထိုးစစ်တွေအမြန်ဆုံးရပ်တန့်ဖို့မြောက်ပိုင်းမဟာမိတ်တုံးဖွဲ့ကဒီနေ့တောင်းဆိုလိုက်ပါတယ်။ တပ်မတော်ဟာရပ်သားပြည်သူတွေရှိတဲ့နေရာတွေကိုပါလက်မှတ်ကြီးလက်မှတ်ငယ်ရဟရင်တွေအုံပြုပြီးတော့နေညမွေတိုက်ခိုက်နေတယ်လို့ကိုကန့်တအန်းပလောင်နဲ့အေးအေးသုံးပွဲရဲ့ပူးတွဲညင်ညာဂျင်မာဆွတ်ဆွဲဖော်ပြထားပါတယ်။ဒီထောက်ပြချက်နဲ့ပတ်သက်ပြီးတော့တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်းရေးမှူးဗိုလ်မှူးချုပ်ဇော်မင်းထွန်းကတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့နေမြေတိုးချဲ့တာအင်အားတိုးချဲ့တာပြည်သူလူထုပေါ်နှိပ်စက်တာတွေမရှိလို့ရှိရင်တိုက်ပွဲတွေဖြစ်လာဖို့မရှိဘူးလို့တုံ့ပြန်ပြောဆိုပါတယ်။ ຈັມນໍອເນເນອຽດແຍ່ລະໝັດຍີທູ້ໄນບູສະລັດຈູປັ້ນຕົວມາຜິດທີດໍລະໝັດທູ້ໄນມາທູ້ໄນສໍລະ હા ຊຸ້ຍໜຸ້ຍແດ່ອຈ້າງຍາດີປໍມາຕາມູຕີແດ່ລຸເລປຽວສູ່ຕົວມາດີຄະຍາຈັມນໍກາກວງອຸຊີຈောက်ບູຈောက်ຫມູຈີມິນອອກໄນ હા NCA ອຽດແຍ່ສາຈောက်ລະໝັດທູ້ຖ້າແດ່ຕາຍຫນ້າລັດນະກາຍຊິພ່ແກ່ໂກສະເລດີນະນິປີດໍມາດີຄະນີ້ຕຸ້ຍສົ່ງເຂເບາະດີໃຫຍງໃຫຍງເລກງານສິນຊິ ညိနိုင်အစီအဝေးအမြန်ဆုံးခေါ်ယူရေးကိစ္စတွေကိုဆွေးနွေးခဲ့ကြတယ်လို့ပြည်နှံလို့အဖွဲ့ကဘုံမှုကြီးခွန်အခကပြောပါတယ်ညိနိုင်အစီဝေးကိုဒီကနေ့ကျင်းပဖို့စီစဉ်ထားပြီးမဲ့ရှမ်းပြည်တက်မော်တော်တောင်ပိုင်း ACSS ဥက္ကဌဖြစ်တဲ့ဒုဗိုလ်ချုပ်ကြီးဦးစစ်ရဲ့နေပြည်တော်ခရီးစဉ်လမ်းကြောင်းအပေါ်တက်မော်တော်နဲ့သဘောထားကွဲလွဲပြီးအစီဝေးကိုနိုဝင်ဘာလကိုရွှေ့ဆိုင်းလိုက်ရတာပါ ACSS နဲ့တွဲဆောင်ညိနိုင်မှုအတူအစိုးရနဲ့တက်မော်တော်ဘက်ကစီစဉ်နေတဲ့လို့လည်းဘုံမှုကြီးခွန်အခကပြောပါတယ် ဒီကိစ္စနဲ့ပတ်သက်ပြီးတော့ ARCSS ကိုမင်းမြတ်မို့စူးစမ်းပြီးမဲ့ဆက်ွယ်လို့မရသေးပါဘူးခင်ဗျာမြန်မာနိုင်ငံကိုယှောက်ရှိနေတဲ့အရှိအအရှားနယ်ဖြစ်စပက်ရဲ့အကြီးအကဲအမေရိကန်လက်ထောက်နိုင်ငံခြားရေးဝန်ကြီးဒေးဗစ်ဒေဝါဟာဒီကနေ့မနက်ပိုင်းကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်းဆန်းစုကြည်ကိုနေပြည်တော်မှာသွားရောက်တွေ့ဆုံခဲ့ပါတယ်မြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့စီးပွားရေးအသွင်ကူးပြောင်းမှုတွေမှာအမေရိကန်ကဆက်လက်အားပေးထောက်ခံနေတဲ့ကိစ္စတွေကိုဆွေးနွေးခဲ့ကြတယ်လို့ရန်ကုန်ခြေစိုက်အမေရိကန်သံရုံးကတရင်ထုတ်ပြန်ထားပါတယ် ဒါဖြင့်ရခိုင်ပြည်နယ်ကအကြက်တဲကိုအတူတကွဖြှင်းရီပြိပခဖြစ်ပွားရနေရာဒီမှာမကြေနပ်မှုအကြောင်းရင်းတွေကိုကင်တွယ်ဖြှင်းရီစတာတွေကိုဆွေးနွေးခဲ့ကြတယ်လို့လဲဆိုပါရစေ။ American လက်ထောက်နိုင်ငံယာယီဝန်ကြီးဟာအပြည့်ပြဆိုင်ရာပူပေါင်းဆောင်ရွက်ရေးဝန်ကြီးဦးကျော်တင်ကာကွယ်ရေးဝန်ကြီးဒုတိယပိုချုပ်ကြီးစိတ်ဝင်လို့နဲ့လဲတီးခြားစီတွေ့ဆုံခဲ့ပါတယ်။ ဒုတိယဘိုလ်ချုပ်ကြီးစိန်ဝင်းနဲ့တွေ့ဆုံရမှာစစ်မှန်တဲ့ညီငင်းကြီးရဖို့အတွက်အားလုံးအတုတကွာဆောင်ရွက်ကြဖို့ပွင့်လင်းမြင်သာမှုနဲ့တာဝန်ယူမှုတာဝန်ခံမှုကိစ္စတွေကိုဆွံ့ညွှိတ်ခဲ့ကြတယ်လို့လဲ American တန်ရုံရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။တိုက်ပွဲတွေဖြစ်ပွားနေတဲ့မြန်မာနိုင်ငံအတွက်စူတောင်းမီဘိုပေါ့ယဟန်မင်းကြီးဖရန်စစ်စီကိုတောင်းဆိုခဲ့တယ်လို့ရွန်ဂျာရေးဆောင်ရွက်သူတဲ့ဦးဖြစ်တဲ့စစ်တွေမြုတ်ကဦးကျော်လောင်က RFI ကိုပြောလိုက်ပါတယ်။ ဥကျော်လှအောင်ကအာမေးနီယံအခြေစိုက်အဖွဲ့က2018ခုနှစ်အတွက်ချီးမြှင့်ခဲ့တဲ့ဘလူးသားချင်းစာနာထောက်ထားမှုဆိုင်းရာအော်ရိုရာစုရရှိသူဖြစ်ပြီးတော့စုလက်ခံမှုတွားတဲ့ခရီးစဉ်အတွင်းမှာပောက်ယဟန်မင်းကြီးနဲ့တွေ့ခွင့်ရခဲ့တာပါအော်တိုဘာလ၂ရက်နေ့မှာအော်ရိုရာစုခင်လေးဦးနဲ့ပောက်ယဟန်မင်းကြီးဖရန်စစ်တို့တွေ့ဆုံကြရင်မှာမြန်မာနိုင်ငံအတွက်စုတောင်းပေးဖို့ထည့်တွင်ပြောကြားခဲ့တယ်လို့ဥယောပါခရီးစဉ်ကနေမနီကပြန်ရောက်လာတဲ့ဥကျော်လှအောင်က RFI ကိုပြောပါတယ် ဥရောပဟာဆစ်တွေမျိုးနဲ့ကရိုဟင်ဂျာတွေရဲ့ပညာရေးကျန်းမာရေးလူသားချင်းစာနာထောက်ထားရေးလုပ်ငန်းတွေကိုဒီဇိုင်းမတ်မတ်ဆောင်ရွက်နေသူဖြစ်တဲ့အတွက်စုပေးအပ်တာလိုအော်ရရာဖွဲ့ကပြင်ညာထားပါဗျာ။ရန်ကုန်မြို့ကတမိုင်းဝင်ဝင်ကြီးများရုံနေရာဟောင်းမှာဖွင့်လှစ်ထားတဲ့အနှိတ်ခန်းကိုအခုလကောက်မှာပိတ်သိမ်းဖို့ရန်ကုန်တိုင်းစီဗင်ဌာနကညွှန်ကြားထားတယ်လို့သိရပါတယ်။စင်ကာပူအခြေစိုက်ဒေဗျူဝေါနက်စင်တာကဖွင့်လှစ်ထားတဲ့အဲ့ဒီကျန်းမာရေးဝန်ဆောင်မှုလုပ်ငန်းမှာ တဲ့ရုပ်ရွာကုထုံနေမြန်မာနိုင်ငံကနမဲကြီးကုထုံတွေကိုပေါန့်ဆက်ပြီတော့ဝင်းစာမှုပေးနေတယ်လို့သူတို့ရဲ့ Facebook စာမျက်နှာမှာဖော်ပြထားတာပါ။တမိုင်းဝင်ဝင်ကြီးမြရောင်း హా နေရမှာအနှိတ်ခံဖွင့်လက်တာဟာလက္ခဏာနိုင်ကြီးမှာရှိတဲ့အတော့ဒီကိစ္စခေါ်ယူကြားနာဖို့ရန်ကုန်တိုင်းလွတ်တော်လူမှုရင်းနဲ့စီမံခန့်ဝယ်ရေးကော်မတီအစည်းအဝေးမှာဒီကနေ့ဆုံးဖြတ်ခဲ့တယ်လို့ကော်မတီဝန်တက်ဦးဖြစ်တဲ့တိုင်းလွတ်တော်ကိုစလေဦးလှထေကသူရဲ့လူမှုကိုညာ Facebook စာမျက်နှာမှာဖော်ပြထားတာပါခင်ဗျာ။ ရှမ် the းပ no ြည်တောင်ပိုင်းရွာငံမြို့နယ်မှာဖျားဖူးခရီးသည်တွေတင်ဆောင်လာတဲ့ထရခါတဆီတိတ်မှောက်သွားပြီးတော့တိုင်ငါတဘာနဲ့ကလေးသုံးယောက်အပါအဝင်16ယောက်တင်ဆောင်သွားပါတယ်။စကိုင်းတိုင်းရွှေဘုံမြို့နယ်ကခရီးသည်26ယောက်တင်ဆောင်လာတဲ့အရိကန်ဟာမနေ့ညနေပိုင်း9:00လောက်ကမိုင်းတိုင်28အနီးအစင်းအကွေမှာလမ်းမကြီးရောက်တဲ့ထိုးကျခဲ့တာပါ။ဒဏ်ရာရတဲ့သူ7ယောက်ထဲကအသက်အငယ်ဆုံးရတဲ့3ယောက်ကိုမန်လီဆေးရုံကြီးကိုပို့ဆောင်လိုက်ရတယ်လို့ရွာငံမြို့နယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးအေးမင်းစိုးကပြောပါတယ်။ ကားကြောက်တဲ့ကိုထိုးကြပြီးတဲ့နောက်မိသက်တပ်ဖွဲ့ရဲတပ်ဖွဲ့ကြေးရွာဒေသခံတွေကအဲစေးလုပ်ငန်းတွေစောင့်ရွက်ပေးခဲ့ပြီးတော့ဒဏ်ရာရတဲ့သူတွေကိုလူမှုကူညီရေးအဖွဲ့တွေကရွာငံ့ပြည်သူစေယုံကိုပို့ဆောင်ပေးခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကတရင်ထုတ်ပြန်ထားပါတယ်ခင်ဗျာဒီကနေ့ညနေခင်းတရင်တွေကတော့ဒီလောက်ပါပဲခင်ဗျာ RFA ကိုကြည့်ရှုနာစင်တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ကဆောဖို့ခွားပါခင်ဗျာ